နိုင်ငံတော်နာရေးဂျင်မီရေ 88DA ကိုစံတဲ့လမ်းထောင်နှခန်းကိုနန်းဆိုင်လို့ယူမိုက်တဲ့လူငယ်တွေထဲမှာမင်းဟာအတောက်ပဆုံးကျဲတာရပေါ့။နိုင်ငံ၄ဘက်ကြားတန်တကာရဲ့အတွင်းစည်းမှာမင်းကြီးနေကြမင်းငါတို့ထားခဲ့ပြီနောက်ဆုံးမာတန်းမချွေအမိန်ပြန်တန်းမရှိလွမ်းကန်းလိုမျက်ရည်မကြမီးမလာတဲ့တညရာဇဝင်တင်ရတဲ့လူတက်ပွဲမှာတော်လဲတန်လည်းမကြတောက်ဖြုတ်တန်လည်းမကြမင်းငါတို့ကိုထားခဲ့ပြီအေးမီတဲ့နေ့မှာငါကငါပြန်ရှာတွေ့စိတ်ပြတ်ချင်းတွေအဖြစ်အတိတ်မေ့သူတယောက်လိုကျိုးတိုက်တန်တိုင်းနောက်တောက်ဆုံးသွားတဲ့အိမ်မက်မှာမင်းရဲ့တောင်တဝက်အပြုံးကိုတွေ့ငါကငါအမုန်းကြီးမုန်းတဲ့နေ့ပေါ့မင်းတို့ရဲ့အကြောင်းထုတ်ပြန်ချက်တွေအထောင်အပံ့ဝန်ထဲကြောင်းစိုးရိမ်ကြောင်းလက်နက်တွေဖြစ်ရင်ကောင်းလေမောင်းပြန်ရိုင်ဖယ်ဘာလို့ဝယ်စရာမလိုတော့တော်လန်ရေးရဲ့အနာဂတ်ပြတတ်ရှင်ခွင့်ရှိလို့ကြုံကြရင်မင်းမျက်နှာလိပ်ပြတန်တန်စိုက်ကြည့်ဖို့မဆက်မိုက်နဲ့ဓာတုတွေဓာတုတွေဒုဗိုလ်ကြီးဒါမဝဲပြကြတဲ့နေမှာပောက်ခရဝတ္တဝိရဏနာတာရှိဒုက္ခိတတနတ်ဆိုတာမိုးပေါ်ထောင်ဖောက်တာမပါဘူးလို့ဘလူးချိန်နဲ့ချိန်နဲ့ညမှာစခဲ့တဲ့တော်လည်းအခုရေဦးတော်လည်းရေးကြည့်မင်းရဲ့သွေးနဲ့သွေးနဲ့ဘိုးချုပ်မွေးနေမှာမွေးလို့ဘိုးချုပ်လိုပဲသွေးပြီးကြာဇလိုက်မှာအာဇာနည်တွေကြွေကြမလုံရဲတာမရှိပြီးပြီးပြင်းထန်တဲ့ရာဇဝင်ငါတို့ဘလို့တုံ့ပြန်ရမလဲမင်းနဲ့လမ်းပြနေရှင်မီးရေမင်းကြမ်းချင်းတနေရာမှာနေရစ်ပါနားမြင်ဖို့ငါတို့တော့သွားမယ်လမ်းစရာနားစရာပလောင်စရာမဲ့စရာနဲ့ခက်ရဲရဲပြုံးနေတဲ့မင်းကိုပတ်သက်လုံးတတိယငါတို့အသက်ရှိသမျှဦးမြတ်အလေးပြုနေပါမယ်။မိုးစောဦးဇူလိုင်တညား